ဒီနေ့ကျွန်တော်တို့ရဲ့ဒီစီဇန်ကိုမတင်ဆက်ခင်မှာစံတော်ချိန်ကထုတ်လွှင့်ပေးနေတဲ့ရုပ်သံစီဇန်ကောင်းတွေကိုလမ်းမလွတ်တမ်းကြည့်ရှုနိုင်ဖို့အတွက်ကူရက်ပေါ်ပြလိုက်ဒီကျူးလင်ကိုတော့ရပြီးတော့ subscribe လုပ်ပေးဖို့တိုက်တွန်းချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကြာခင်မှာဆိုရင်နေဟောင်းကွန်ပျော်နေ့သက်ကိုရောက်ရှိလာတော့မှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ဒါမှနေ့သက်အတွက်ပြည်သူတွေရဲ့စုတောင်းစကားတွေရင်ခုန်တန်တွေနဲ့နေ့သက်ကူညီအောင်ဘယ်လိုဖြတ်သန်းမလဲဆိုတာကိုလိုက်လံမေးမြန်းတော့မှာဖြစ်ပါတယ်ခင်ဗျာ ဒါကင်မှာနေအောင်ကွန်ပျော်နှစ်သက်ကိုရောက်ရှိလာတော့မယ်ဆိုတော့ဒီနောက်29ခုနှစ်အတွင်းမှာညီလေးကြောင့်ခဲ့ရတယ်ဘွားမှာကျွန်တွေ့ခဲ့ရတယ်အဒုစရကြအတွေ့ကြုံတာပေါ့အမတ်တရားလေးတခုရှင်ပြောပါပြီပါဦးနှစ်ထောင်နှစ်ဆယ်မှာရောဘာတွေလုပ်သွားဖို့ရှိလဲဘာတွေဖြစ်ချင်လဲပေါ့နှစ်ထောင်နှစ်ဆယ်မှာတော့ကျွန်တော်ကတဒားလေးတင်းနေတာပေါ့နော်ပြီးတော့အလုပ်လေးတစ်ခုလောက်လုပ်ချင်တာပေါ
ဆောက်လက်မှာပေါ့အမျိုးထဲမှာနောက်ဆုံးအနေနဲ့နှစ်သိအတွက်ဆူတောင်းစကားလေးပြောပြပါဦးဟုတ်နှစ်သက်ကူမှာပေါ့နော်အလုံးလေးကိုက်လေးစစ်ပြီးပြီးတော့ချီယာသူတွေနဲ့တူတူလေးပျော်စရာဘဝလေးကိုဖြတ်သန်းနိုင်ပါစေပေါ့ဟုတ်ပြည့်ပြည့်အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအရင်ဆုံးပေါ့နော်ဒီမကြခင်မှာဆိုရင်ညောင်းကုန်ပြီးတော့နှစ်သက်ကိုရောက်ရှိရမယ်ဆိုတော့နောက်29ခုနှစ်တည်းမှာအခုအနေနဲ့ဘဝမှာသူစရာကြုံခဲ့ရတဲ့အမှတ်တရတွေ့ကြုံနေရှိရင်ပြောပြပေးပါဦးအာဒီတော့ဒီ2019မှာတော့စိတ်တော့ကတွေပေါ့နော်အခက်အခဲတွေအားလုံးရင်ဆိုင်ရတယ်ဘာပဲဘလို့ပြောဆိုတော့ကိုလိုချင်တာဟိုနောက်ဆုံးကမဖြစ်ခင်ဟိုမဖြစ်ခဲ့ဘူးပေါ့နော်တော့နောက်နှစ်ဆက်မှာဟိုဘာလို့ပြောရမလဲဟိုဖြစ်သိချင်တာပေါ့နော်အဲအဲ့လိုပဲဘလို့ပြောရမလဲကိုယ်ကျမ်းမာရေးစီးပွားရေးနောက်နှစ်ဆက်မှာအားလုံးအဆင်ပြေပါစေလို့ဆုတောင်းပါဟုတ်ကဲ့ဒီအဲနှစ်တကူညပေါ့ဘလို့ဖြတ်တန်းဖို့အခြေချရှိလဲကြာနှစ်တကူညမှာတော့ဘလို့ပြောရမလဲအေးကြဲကြဲနဲ့ဖရားကိုဖရားတရားလေးနဲ့ဟိုနော်နောက်နှစ် 2020မှာအေးကြဲနဲ့အခက်အခဲမရှိတဲ့နေရာဖရားတရားလေးနဲ့အာဘောကျွန်တော်ရှင်းရှင်းဖြတ်တန်းကြပါဟုတ်ကဲ့နှစ်သစ်အတွက်ဆူတောင်းစကားလေးကိုပြောပြပါဦးဗျအာညီမပြည်သူပြည်သားတွေကတော့ဒီ2020နှစ်သစ်မှာအဓိကတော့ကက်ကြီး3ပါးကိုလွတ်မြောက်စေချင်တယ်အဓိကတော့နော်ကက်ကြီး3ပါးလွတ်မြောက်ပြီးတော့ဒီနိုင်ငံကြီးဟာစစ်ပွဲတွေရက်ပြီးတော့တာယာအေဂျင့်နဲ့ဒီညီမနိုင်ငံတော်ကြီးဟာဖျက်ပါသေးလို့ဆူတောင်းတယ်နောက်တစ်ချက်ကပြည်သူညီမပြည်သူပြည်သားအားလုံးစိတ်ကြမ်းမာချင်ကိုယ်ကြီးကြမ်းမာချင်တယ်ပြေဆုံးနိုင်ကြပြီးတော့ဒီ2020မှာမြန်မာပြည်လုံးဝအေးချမ်းပါသည်ဆုတောင်းပါခုလိုဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒီမကြခင်မှာတော့เนาะ2019ခုနှစ်ကုန်ဆုံးပြီးတော့2020နှစ်သက်ကိုရောက်ရှိတော့မယ်ဆိုတော့ဒီ2019ခုနှစ်ထဲမှာကိုယ့်ရဲ့ကိုယ်အနေနဲ့ဒီဘဝမှာသူစီစဲစဲကြုံခဲ့ရတဲ့အမှတ်တရဒါမှမဟုတ်အတွေ့အကြုံရှိရင်ဖြည့်ပေးပါဦးခင်ဗျာအမှတ်တရတော့ရှိရဟော25နှစ်ပေါ့အဲ့ဒီမှာတော့ကွာလဲမယ်ပေါ့လဲမယ်ပေါ့စီရင်ထားရင်ပဲအလုတ်ကဘွားဆိုပေါ်လာပြီးတော့မလဲလိုက်ရတဲ့ဖြစ်ပြက်လေးပေါ့အာညာလဲမယ်ဆိုတော့ကြပြဲတော့အလုတ်ကထပ်ပေါ်လာပြန်အဲ့လိုဖြစ်ပြက်လေးတွေရှိရဲ့ဟုတ်ကဲ့နောက်20မှာတော့ဘာတွေလုတ်သွားဖို့ရှိလဲဘာတွေဖြစ်ကျင်တဲ့ဆန္ဒကြီးရှိလဲဖြစ်ကျင်တဲ့ဆန္ဒတော့အများကြီးပဲအဲဘွားမဒီထက်တိုးတက်ခြင်းနဲ့ပြောရှင်မဲ့ဖြတ်တန်းခြင်းနဲ့ဒီနှစ်တက်ကူညာရောဒီနှစ်တက်ကူညာရောဘယ်လိုဖြတ်တန်းသွားဖို့အစီအစဉ်ရှိလဲစားတော့လိုပဲလူငယ်ပြောပါရတော့အဲတော့စားပြောပဲထင်တော့မထင်ပါဘူးအလုံးနဲ့ပဲဖြတ်တန်းရမယ်ထင်ပါတယ်နှစ်သစ်အတွက်ဆူတောင်းစကားလေးပြောပြပါဦးဗျဟုတ်ကဲ့နှစ်သစ်အတွက်ဆူတောင်းစကားကတော့ကဘာမှရှိရဲ့လူအားလုံးကြော်ရှင်နိုင်ကြပါစေဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်မကြခင်မှာနေဟောင်းကွန်ပျူတာနှစ်သစ်ကိုရောက်ရှိလာတော့မယ်ဆိုတော့ဒီ2019ခုနှစ်အတွင်းမှာအခုအနေနဲ့ဘဝမှာကြုံခဲ့ရတဲ့အထူးခြားခြားအမှတ်တရဒါမှမဟုတ်အတွေ့အကြုံရှင်ပြောပြပေးပါဦးခင်ဗျာထူးထူးခြားခြားအမှတ်တရအတွေ့အကြုံဆိုတော့ကျွန်တော်ပတ်တိုက်ပြောက်ပါဗျာပတ်တိုက်ပြောက်သွားတယ်အမှတ်ဖို့နေလိုက်စင်အကုန်ပြန်လို့ပေါ့အားလုံးတော့လွယ်ကူပါတယ်ဟုတ်ဖြစ်ကလည်းပြောင်းလိုက်ဆိုဟုတ်အားလုံးလည်းကျေးဇူးတင်ပါတယ်အားအတွက်ဟုတ်နောက်20မှာတော့ဘာတွေလုပ်ဖို့လုပ်သွားဖို့ရှိလဲဖြစ်ရှင်တဲ့ဆန္ဒလေးပြောပြပေးပါဦးဖြစ်ရှင်တဲ့ဆန္ဒတော့လက်ရှိလုပ်ငန်းအောင်လည်းကျွန်တော်အများကြီးတိုးဆက်ရှင်နေဗျာကျွန်တော်လုပ်ငန်းကိုင်ကပေါ့နော်မိသားစုကြီးကအားလုံးလည်းအဆင်ပြေပြေရှုံးမွေးနဲ့အားလုံးပဲအဆင်ပြေစွာဖြတ်သန်းနေပါတယ်ဟုတ်ဟုတ်ကဲ့ဒီနှစ်တကူညရောအခုအနေနဲ့ဘယ်လိုဖြတ်တန်းသွားဖို့အစီအစဉ်ရှိလဲဗျ။အဲကျွန်တော်လုပ်ငန်းကိုင်ကမိသားစုရင်းနဲ့တော်တော်ကောင်အိမ်ကမိသားစုနဲ့ပဲအဲ့လိုပဲဖြတ်တန်းသွားဖို့အစီအစဉ်ရှိပါတယ်ဟုတ်။ဟုတ်ကဲ့ပါနောက်ဆုံးအနေနဲ့နှစ်တဲ့အတွက်ဆူတောင်းစကားလေးကိုပြောပြပါအောင်ဗျ။ဟုတ်မြန်မာတိုင်းနိုင်ငံလုံးရှိတဲ့အကိုအမအောင်တို့မှသားချင်းအားလုံးပေါ့နော်။မိဆွေတို့အတိုင်းဝဲအကုန်လုံးပေါ့နော်။စိတ်ချမ်းသာရင်ကိုကြီးမညင်းနဲ့ပြည်စုံပြီးတော့ဒွင်းဆန္ဒအားလုံးလည်းပြည်ပါစေ။နောက်တစ်ခါကျတော့
siwa long le a long le di jama ga po pi yo to dat ba si aung yan ja ba si ko hok okay khu lo phi ja bi ya do jesus de ma nya okay chan le jesus de ma ya ho ma ja kin ma paw no ni haung kong pi yo ne te ko yau shi ya me so a ko ni ne 96 ku ne twen ma chong twe kha ya thu ja ja တွေ့ကြုံတာမဟုတ်အမှတ်တရလေးတခုရှင်းဖြေပေးပါဦးသူရကြတော့ကျွန်တော်ကအကြောင်းသားတွေဆိုရင်ကြောင်းတတ်တဲ့အချိန်ပေါ့အဲ့အချိန်မှာတငယ်ချင်းတွေနဲ့ပျော်ပါပါသွားသွားလာလာပေါ့အဲ့အချိန်တခုတော့ပျော်စရာကောင်းတာပေါ့နာမည်အနောက်20ခုနှစ်အတွင်းမှာရောဘာတွေဖြစ်ချင်လဲဟိုဘာတွေလောက်သွားချင်လဲဘာတွေမျှော်လင့်ထားလဲဗျမျှော်လင့်ထားတော့လောလောဆယ်တော့ကျွန်တော်လည်းမပြီးသေးဘူးမပြီးသေးတော့ဒီလိုပဲကျောင်းပြီးတော့ကျောင်းဆက်တယ်ပြီးသွားရင်တော့လုတ်ရရှိရကိုလုတ်ရရှိရဆက်လုတ်ပါပေါ့လောလောဆယ်တော့လုတ်လုံနေရဗျအဲလာမည်ဒီနှစ်တကူညာအတွက်ပေါ့နော်အဲဘယ်လိုဖြတ်တန်းသွားဖို့အစီအစဉ်ရှိလဲဗျ။အဲ့တွေ့ကူညာတော့တယောက်တည်းဖြစ်ဖို့ပြောပါဟုတ်ကဲ့ပါ။နောက်ဆုံးအနေနဲ့အစူတောင်းစကားလေးပြောပြပါအောင်နှစ်တက်တော့အဲနှစ်တက်မှာစေရောကိုပါအကုန်လုံးချမ်းချမ်းမမာနဲ့ပြောရှင်ချင်းဖြတ်တန်းနိုင်ပါစေပြီးတော့မိသားစုနဲ့အတူလည်းဖြတ်တန်းနိုင်ပါစေပေါ့။အဲပြီးတော့တငယ်ချင်းတွေနဲ့ပြောစရာရှိရပြောစရာပါစရာရှိရဆိုတဲ့တို့လည်းလက်နှစ်တက်ကိုဖြတ်တန်းပြီးတော့အတူတကွာပေါ့လုပ်ငန်းတွေလည်းအောင်မြင်ကြပါစေပေါ့။ခုလိုဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ။ဒီပတ်တင်ဆက်ပေးခဲ့တာကတော့လာမယ့်2020နှစ်သစ်ကူအတွက်ပြည်သူတွေရဲ့ရင်ခုန်သံတွေစုတောင်းစကားတွေနဲ့နှစ်သစ်ကူညကိုဘယ်လိုဖြတ်သန်းမလဲဆိုတာတွေကိုအဲ့လံမြင်ပြန်ခဲ့တာပဲဖြစ်ပါခင်ဗျာ။နောက်ပတ်တွေမှာလည်းဘယ်လိုထူးခြားတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုဖို့ပြောကြရင်လည်းနှုတ်ဆက်လိုက်ပါခင်ဗျာ။